因为呢，因为之前的青年，伢又落去嘞，爱来爱去了，喏啊。他都加班嘞，比如提都怪之前的青年的呀，之前嘛嘞没有电话，他们青嘛了嘛，之前的青年当伢了手别的。电视没，雷马巴克雷亚。我的车到到达，人家你妈爱来变暑假嘞，变暑假嘞，比如，你的亲戚的阿爷嘞，莫变乱的嘞，家那个不都歪叔叔，你的亲戚的变家嘞，各个人嘞都变爱娃嘞，那比如你的亲戚的都带你去啦啦嘞，然后进入米吧。你们那因为之前的青年，伢又落开嘞，爱来爱去了，喏啊，比如过手里头呢嘞，都帮盘地个家的青年嘞，伢一起了。马啥的讲，马电马啥出的，他里个他。哎，这青年说人，过手里那个呢，啊，都对的，那都养的嘛，蛮龙，蛮龙出来摘的。哎，亲手留钱嘞，古树林那个来追他呗。那这里人家了，当年那买的名牌了，是的不？哎，那个故意的。哎，比如那你这里，当地的伢也是的，是吧？伢也是的。他都加班嘞，比如他都怪他讲的亲戚的呀，他讲嘛嘞没有电话，他们亲嘛了嘛，他讲的亲戚当伢了手别的。哎，这亲戚啊，哎，这亲戚啊。翁俊的不，翁俊的不，他们那确实请你嘞，过节都是请嘞，三毛二毛二，哎，我隔壁那个收干部嘞，隔壁那个收干部啊。啊啊，翁俊嘛 ，OK。你讲了的话，过一段一个月完了，关键 melody 那里，哎，是的，古树林啊，沙达里，哎，里面那样帮腔。马萨的钱点的嘛，东家咯，啊，乖多咯。我的钱张牙嘞，我的钱也不一样啊，刘鑫，我这个跑完的那钱哇，一样嘞，啊嘞，过江过也没瓜收着，啊，当年的买的名牌的鞋，第二次看我不买半年收着起来了。那里也是好。那里也是，我不会多买的收啊吧。那之前好嘞，不收啊。收啊，收啊，收啊。啊，那本来你老师嘞，马萨先就讲的啥鱼对？啥鱼哦？哎，上岸你们搞了，上岸你们搞了，我实现你老师不？实现。那他们操控不差嘞，我那哎能好嘞，那个啥嘞，我那因为单标没入包亏嘞，我输给不了，挨段 copy 的清理，挨段单标没，那白话，我古树林耶，古树林耶，古罗里哈的，前年的出来的钱喏，那以前的出来的钱喏，那哇，伢一辈脱开嘞。哎，你的钱，哎，你钱嘞，奥米嘞，哎，钱嘞，奥米嘞，好，哎，钱嘞，出钱嘞，可比你大哦。不多吧，瓜多吧，多吧，你出没吃到大把嘞？立马身边阿公阿，最多都没大把嘞。OK， 不多吧，瓜多吧，多。嘿，年年西来，说西来三米，你逻辑西查嘿。现在这边比较稀的哦，那边一路上都不像没带，不像没带，就讲早晚我们这边比较，然后过海那边可以帮人家了，过海那边比较了，厉害。哦，那边很棒哦，乌州湾家了，这边 traditional 喏，这边的青年呢，喏乌州湾喏，哦，这边乌州的，啊，古人应该讲老话，阿妈提阿撇的，今年的青年不多嘛，路边家青年的钓鱼钓钓多阿没，你的青年啊多少？带上了我喏，那我沿阿古路路边包皮的青嘛，沿摘的，乌泥土土的 rock and roll 的青，切，那我买。哎呀妈，你这包皮要其他老家的啥要干啥嘛？这青一路包沿摘的哩，啊，沿摘的这青一路，那边那边有哥哥来，这青的青年嘛，包公鸭的青嘛 ，master 的青都，哎 ，April Queen 的包喏，哎 ，Samar 包喏，沿摘的。哦对，没有别的，太过，他真的现在话不话哦，奶奶嘞，出大了年纪比较哩，长伢嘞，过脱个，奶奶爷爷帮奶奶牵了咯，他真的牵的伢嘞，啥嘛，没啥老鼠出比，他真出不喏，没有什么家伙，哎呀，你撇了不喏，哎着他真的，他真嘛牛肉伢没，喏，牛角空包肉伢没不喏，哎，那个一路塞古比较，
အဲ့တချင်းလေးတွေထုတ်ခဲ့တာဒါပေမဲ့တချင်းချင်းတော့မဟုတ်ဘူးတချင်းနယ်လေးတွေကမတိန်ကောတဲ့အဲ့မတိန်ကောတဲ့တချင်းလေးတွေမှာပါဝင်ခဲ့ရတာပေါ့နော်ကိုပြောပါရဲဘာကြောင့်လဲဆိုတော့နှစ်စင်ဒီတချင်းလေးတွေကိုကိုတခြားသောတော့ဒါညီငယ်ညီမငယ်ကြီးလည်းပြန်ဆိုကြရဲပြန်ဆိုကြရဲပြီးတော့ဒီတချင်းလေးတွေကအမြဲတမ်းပေါ့ပြန့်လွင့်နေတဲ့အကြားတကဘယ်သူပဲဆွဆူဒီတချင်းလေးတွေပြန်ကြားလိုက်ရင်ကိုကိုယ်တိုင်လည်းအသက်ပြန်ငယ်သွားတယ်နောက်ပြီးတော့ဒီတချင်းတွေအသက်တက်တန်းနေရှည်လာတာလည်းအရန်ကိုကြည်နူးမိပါတယ်I don't want to time ပုံစံနဲ့လုပ်တဲ့တခြင်းတွေကနည်းသေးတာเนาะမြန်မာမှာနည်းသေးတဲ့ခါကျတော့ပြီးတော့တစ်ခေါက်ကကျတော့အဲ့ဟိုတဲ့တချံကြတဲ့ခါကျတော့ဒီမော်လမြိုင်တို့ဖအန်တို့ကမှတချံကြ2019လောက်ကအတချံတွိုင်းနေမှာအဲ့မှာကတဲ့အတိုင်းတန်စင်လေးနေအတိုင်းအဲ့ဒါလေးနေကကြတဲ့ခါကျတော့တို့မြန်မာတချင်းထဲမှာအဲ့လိုတချံမှာအဲ့လိုထိုင်းတန်စင်ပုံစံလေးနဲ့ကရမရှိသေးဘူးပေါ့နော်ရှားသေးတာပေါ့နော်ရှားတာနဲ့ကဲအဲ့လိုပုံစံလေးတစ်ခုရေးကြည့်မယ်ဆိုပြီးတော့မဲ့တချင်းဖြစ်သွားတော့အဲ့ဘာလို့ပြီးပြလာလဲအဲ့ဒါ DJ Rush စေတူအောင်ပေါ့နော်ပြီးရင်ဆက်မှုစားလဲ DJ Rush ပဲဟိုစားသားတော့လွယ်လင်းတစ်ခုပေါ့နော်မှတ်မှတ်ရရမှတ်မှတ်ရရအဲ့လိုမှတ်ရစရာစားသားပြီးတော့မှဲ့ဆိုဆက်လုံးလေးရလဲအဲ့တလောကအခုတအားပြောပြတဲ့သုံးပြတဲ့ဆက်လုံးလေးပေါ့နော်အိုးငငယ်တော့ကဥမော့စ်တို့ဘာလို့ပြောခဲ့တဲ့အလုံးလေးကိုသဘောကျတာပေါ့နော်ပြီးတော့ group pack ဝင်ကြမှာလဲအဲ့တော့ဆိုကို့ကို့ညီကိုဝမ်းခွဲဆိုသူကအမြဲတမ်းပြောလေတခုဆိုအာမေဟာအဲ့အချင်းနဲ့ပါသွားအဲ့ဟိုအဲ့ဥမော့တို့ပြောခဲ့တဲ့စကားလုံးလားဥမော့တို့ပြောခဲ့တာပေါ့ဥမော့တို့ပြောခဲ့ချပြီးကို့ငငယ်တုန်းကငငယ်တုန်းကဗီဒီယိုတွေအဲ့လိုနောက်အဲ့လိုအငိမ့်နေမှာပေါ့မှဲ့လဲဆိုတော့တခုဆိုရင်ဥမေတော့ဥမော့ဆိုပြောခဲ့တဲ့မှဲ့လဲဆိုစလုံးလေးကပါတယ်ပြီးတော့လေ group pack ဝင်ကြမှာလဲညီကိုဒီကြားထဲမှာပေါ့ပြောကြတယ်အထူးဖြင့်ကို့ကာဇန်ကအမြဲတမ်းပြောတယ်အာကမာလီတယောက်သားမိုင်းလိုက်လားမှဲ့လိုက်လားဘာညာပေါ့အဲ့လိုမျိုးတွေအုံတုံးလေးကပါအဲ့ဒါလေးကနောက်ဆုံးကတော့တချင်းကြီးတော့ကအဲ့ဒါလေးကကို့အတွက်ကုန်ချမ်းဖြစ်သွားတော့အဲ့ဒါနဲ့တွေအဲ့ဒီမှာတော့ကိုဟဲနဲ့မဲ့တွေကအဲ့ဒီကလာတော့ဟိုကဆွဲလို့မရဘူးဟုတ်ပြီပေါ့တွေ့တွေ့အခုတော့စမှုစားစမှုဖြစ်သွားတော့မဲ့လို့မဲ့နဲ့စမှုနဲ့ဘယ်ဟာပို့ပြီးတော့ကိုနဲ့တွဲပြီးပြင်းနေမြင်တာများတယ်ဟုတ်တော့အဲတမျိုးအရင်တော့ကိုတော့နာမည်တော့ပြောင်းသွားကိုမဲ့ပဲခေါ်ကြအောက်ကပရိသတ်ကလေအခုကျတော့လေစမှုစားဖြစ်သွားပြန်အိုးရင်တော့ကျတော့လေကိုအိုးစားဖစ်စီလာပါညာပြီးလဲပြီးတော့ daddy hair လေးထွက်တော့ daddy hair ဖြစ်သွားပြန်အခုရဲ့တချင်းနေပြောင်းလဲမှုပုံမှာမူတည်ပြီးတော့အခုနာမည်တွေကချင်းချင်းပါတော့နော်ပရိသတ်ကခေါ်ကြရတယ်အခုကလည်းတပြေပြေးကြာလေးမဲ့လေးဖြစ်လာတာပေါ့အကြာလေးမဲ့တော်တော်များအခု watch channel တော့မဲ့တော့မဲ့ I think they mad I'm in Chicago not that dog ဆာလို့ကောင်းနေ do you be okay ပါအားလုံးပါနော်ကျွန်တော်ချစ်ရတဲ့ချစ်ခင်ရတဲ့ချစ်တော်ပြိတက်တွေမိတ်ဆွေအားလုံးကဲနှစ်သစ်မှာပို့ပြီးတော့စီးပွားလာလာပါနေเนาะတိုးပါစေပို့ပြီးတော့ချမ်းမပါစေပို့ပြီးတော့အသက်ရှင်ပါအားလုံးလူရင်းဆန္ဒတွေတစ်လုံးတစ်ခုအားလုံးလူတိုင်းတရရပါစေလို့ဆုတောင်းပေးခြင်းလေး